ชิลเบลล์พิซซ่าทรีเดอร์ชิปไวท์ซิมเปิลเฮียจะจับตัวทรีเดอร์จ้ะมัมม่าเชนตีลานี่บ้าล่ะด่าไปเลยพันตัวเสียชิลโอ้อะไรล่ะไม่ตีบ้าฮาเลยพ่อไม่ตีด่าเลยบ้ามาไม่เข้าบ้ามัมม่าเชนชิลลูซ่า พ่อรำมือล่ะฮัลโหลมาเช่มามาเราไม่มีเนาะเสียชาบ้ามาเช่เนี่ยบอสตัวอะไรเราเปล่าเนี่ยนับปีดาวล่ะเดี๋ยวก็เก่าเนี่ยตอนเราหาเด็กตัวจันทร์ในบ้านตัวเรามาอ๋อมามาเช่ยันนี่เนาะเอ๊ะบอสงานหลักจีบอยู่ฮะยันหลักเลย อันนี้ผมเป็นลูกเต้นซาบีเพื่อนเก่ามาเลยสุดหรอที่วีโอ้ยผมเป็นลูกมาแต่เมียที่ไกลแล้วอ่ะโอ้ยชุดยังจีไรดูจีเจนส่งตัวลูกเชื่อแต่ชุดเชื่อไปแล้วตีตัวไหนเนี่ยมาตาละเอ้ยเอ้ยนี่
ငါဖမ်းမိလို့ရတော့နော်တင်ဖို့တာပြင်တော့နေဗျာကိုတော်ဟုတ်တယ်လေညီဘာဖြစ်လို့လဲစင်ပြေ6000လောက်တော့ထားပြီပါဗျာ6000နဲ့တော့မရဘူးညီအခုတော့စီစေးတွေရလေမိုးပြောင်ထောင်တက်နေတာအဲ့ဒီလက်ကလည်းလူပြတ်တယ်အပြန်ကြိုက်ပါစင်ရရမှာမဟုတ်တော့ဆောင်နေမလို့လားအထက်ထဲဝင်လေတော်သေးတာဗောမမရှင်ပြန်လာတဲ့ကြုံလို့ဟုတ်လေဟိုကျွန်တော်အော်အထက်ထဲချင်းမပြောပါမောင်လေးရဲ့အပြစ်မနေဘူးလေလေငါမောင်လေးအသားလေးတွေနေလောက်သွားအောင်မယ်လာပါမောင်လေးရဲ့ဒီနေရာကားလမ်းမိုင်နေတော့နည်းနည်းလှမ်းနေအနီးနားမှာလေလူနေအိမ်ချင်းနေတော့ဒိတ်ဒိတ်ဆိတ်ဆိတ်နဲ့နားရေးပါရေးရှိရပေါ့။နောက်မောင်လေးတို့အေးအေးဆေးဆေးနေချင်းနဲ့သူကတော့ကိုယ်တော်အဆင်ပြေသေးတယ်။လူလေးတဲ့ဘုံတို့တော့မတခြားဆောင်တာရောမရှိဘူးလားဗျာ။အော်အဆောင်မှာဆူမမောင်လေးရေလူရှိရပေါ့။အခုတော့လုတ်သွားနေကြရနေတူတယ်။တရားမှမရှိကြဘူး။မမရှင်ရလေကို့အဆောင်သားတွေကိုမိသားစုလိုသဘောထားတာမောင်လေးရဲ့အဲ့ဒါကြောင့်လေဟိုအဆောင်မှာလူအများကြီးတော့လက်မခံတာဘူးနှစ်ယောက်ခန်းနှစ်ခန်းနဲ့တစ်ယောက်ခန်းသုံးခန်းပဲရှိတယ်အော်ဒါနဲ့ရေချိုးခန်းနဲ့အိမ်တော်တော့ဖုံသုံးရမယ်တော့မောင်လေးဘာပဲပြောပြောမိသားစုတွေလိုရင်းရင်းနှီးနှီးရှိတာပေါ့ကမောင်လေးနေရမယ်ခမ်းမယ်လောလောဆယ်တော့မောင်လေးတယောက်တည်းနေရမှာဘလို့လဲသဘောကျရလားအခန်းကိုတော့သဘောကျပါတယ်ဟိုဒါပေမဲ့ကျွန်တော်တယောက်တည်းနေနေတာဟိုအခန်းကနှစ်ယောက်ခန်းဆိုတော့အခန်းကမောင်လေးကခန်းကောင်းစိတ်ပူနေတာလားတယောက်စာပဲပြီးတလောက်3000ပဲပြီးဟုတ်ပြီလားဗျာဟုတ်ဒီအခန်းကြီးကိုတလောက်မှ3000ပဲလားဗျာပါလေအခန်းကနေလို့မောင်လေးကတမျိုးထင်နေတာလားမမရှင်ပြောပြပြီပဲမမရှင်က
အဆောင်သားတွေကိုမမရှိမိသားစုလို့သဘောထားတာပါဆိုအထူးသဖြင့်မောင်လေးတို့နေရာထိုင်ခင်းရှားပါနေတဲ့သူတွေအတွက်မမရှင်ကဈေးသက်သက်သာသာလုပ်ပေးထားတာလေဒီလိုအခန်းမျိုးဒီလိုဈေးကိုရန်ကုန်တမျိုးလုံးလိုက်ရှာကြည့်ဘမမတွေ့မှာမဟုတ်ဘူးမမရှင်ရဲ့အဆောင်တစ်ခုထဲမှာပဲရှိတယ်ဒါပေမဲ့မမရှင်ကလူတိုင်းကိုလက်ခံတာမဟုတ်ဘူးเนาะမမရှင်ရဲ့စိတ်ထဲမှာမိသားစုလိုသဘောထားနိုင်တဲ့သူမျိုးကိုမှမမရှင်ရဲ့လက်ခံတာလာမမရှင်နောက်ကိုလိုက်ခဲ့အခန်းတော့အမယ်ပြီးတော့အဆောင်စီကန်းနေပြပြမယ်လာပါစံဥစေဝင်စားနေရလားအဲ့ဒါမမချင်ရဲ့မျိုးသားလက်ဆောင်ပေးထားတာလေအတိတ်ကောင်းနှမိတ်ကောင်းသဘောနဲ့ဆောင်ထားတာပေါ့အော်မော်လီမဘုတ်ဒီပေးဦးနာမည်ကဝတ်တုံမိုးတယ်လားနာမည်လေးရယ်နုနုရရလူတွေကလည်းချောချောလှန်လာနေမော်လမြိုင်သားကိုမော်လမြိုင်သားတွေချောတယ်ဆိုတာမောင်လေးကိုမြင်မှပဲမမရှင်ကလက်ခံသွားတော့တယ်ကြည့်ဦးတင်ပါရန်နေဘလို့ဘလို့အန်ဒီလို့ခေါ်လိုက်တယ်ဟောမမရှင်ရဲ့အသက်အရွယ်ကလေအန်ဒီလို့ခေါ်ရမယ်ဟိုအဲ့လိုဒီအိုပြီးရင့်နေလို့လားဟင်ဟုတ်အဲ့လိုတော့လည်းမဟုတ်ပါမမရှင်ရဲ့နာမည်အပြည့်စုံကတီရိရှိန်နဲ့အားလုံးကတော့မမရှင်လို့ပဲခေါ်ကြတယ်။ဟိုမောင်လေးလည်းမမရှင်လို့ပဲခေါ်ရမယ်နော်။ဒါအခန်းတော့အော်အဆောင်စီကန်နေရတော့ထွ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 အများကြီးသိမရှိပါဘူး။အဆောင်ရဲ့အပေါ်ဒတ်နဲ့အနောက်ဘက်ကတော့လုံးဝလုံးဝသွားလို့မရအောင်နော်။ဟိုကျန်တာတွေကတော့မောင်လေးသဘောပေါ့ဟိုတခုခုဆိုရင်တော့မမရှင်ကိုတိပေးရမယ်နော်မောင်လေးရန်ကုန်မှာလွတ်လာလို့တာလားအမဟုတ်ပြကိုရီးယားသွားလို့ဆောက်လဲကိုရီးယားသွားမလို့အော်ကောင်းတာပေါ့ငါမောင်ရဲ့ရုပ်ရည်နဲ့ဆိုရင်ကိုရီးယားမတွေကဝိုင်းဝန်းကိုလည်နေမှာပဲမမရှင်ရလေမောင်လေးတို့လူငယ်တွေကိုချစ်တော့ပေါ့ကိုရက်တီးပြီးကိုဘွားအတွက်စူးစမ်းနေတာကိုမြင်ရတော့အရန်ကိုသဘောကျတာမောင်လေးပုရိသအဆောင်ရောက်လာတာအရန်ကိုကံကောင်းတာနောက်ဆိုရင်နိဗ္ဗာန်မို့ရောက်လာတယ်ဆိုတာတဖြည်းဖြည်းကိုသိလာလိမ့်မယ်ဟောမောင်လေးလည်းပြန်မနေပြီနားထင်တော့လေကျွန်တော်ခွင့်တယ်ပေါ့အော်မောင်လေးမမရှင်ရဲ့ပုရိသအဆောင်ကနေချစ်များစွာနဲ့ကျူဆိုရဲနော်မောင်လေThank you.
ကျွန်တော်နာမည်မတော့ဘူးအေဂျင့်ချင်းအတိတ်နာမည်နဲ့ဒီနာမည်ကိုပြီးခဲ့တာကိုဘေးကတော့ပြောတာကလေးဘွားတော့ကတော့တကယ်ကိုအေဂျင့်ချင်းခုတော့လာဘွားမအိမ်မတည်းအများကြီးဘူးကျွန်တော်ရဲ့ချီမောင်ဆုံးအိမ်မတစ်ခုကကိုရီးယားကိုသွားပြီးအလုပ်လုပ်ဖို့ဘွားရောင်းပတ်စံတွေအများကြီးရအောင်ကြိုးစားပြီးရှာမယ်ရင်းနှီးရပြီဆိုတော့လေဒီကိုပြန်လာပြီးကုန်ပြီတော့ကြည့်လေအောင်မြင်တဲ့လုပ်ငန်းရှင်တယောက်ဖြစ်အောင်ကြိုးစားပြီးတော့ကျွန်တော်အထင်သေးသေးတယ်ဆိုပတ်စံအဟောင်းတော့ဖြစ်တော့လုပ်ရနေနေဟောဘတ်တုံမှုပါအောင်လေဆိုတော့အားလုံးဘတ်တုံမှုဘာဖြစ်လို့ငါဖုန်းကိုမကင်ရတာလဲအိမ်လာကမပေးချင်လို့ရှောင်နေတာလားအိမ်လာကမပေးနိုင်ရင်လေငါအိမ်ကနေအမြန်ဆုံးစဉ်းစားဖို့တာပြင်ထားတော့ဒီနေ့ပေးမယ်နဲ့စောင့်လာတာဆေးရကြော်ပြီလေငါကဘယ်လောက်ထိထက်ဆောင်ရအောင်ပါလဲဟာထပ်ပြီးအကြောင်းပြနေတာမျိုးတွေမလို့ချင်ဘူးအိမ်ငါကထပ်မပေးနိုင်ငါအိမ်မှာဆက်မနေငါလည်းဒီအိမ်ငါကတွေနဲ့စားတောင်နေတာမင်းဆက်မငါနိုင်တခြားအိမ်ငါအစ်စ်တွေထပ်တင်တော့မင်းနဲ့ဖန်ဆင်းမှုသာပြင်ထားလိုက်ကျွန်တော်မှရင်းနေနေပေါင်းတဲ့ငွေချင်းလက်တစ်ဖက်ဆိုတော့ပြည်ကျွန်တော်ကပေါင်းရ300ခက်တယ်လူစားတယ်မှာပါတယ်တော်ရုံလူနဲ့လည်းမပေါင်းဖြစ်ဒီလောက်စီစစ်ပြီးပေါင်းထားတဲ့ငွေချင်းတွေရတာကျွန်တော်ကအခုလိုဒုက္ခပြည့်လည်ဝင်အောင်လုပ်ခဲ့တာကြီးတယ်ဘလောက်ခံရမှာပေါ့လဲThank you.
ထမပေးနိုင်ငါအိမ်မှာဆက်မနေနဲ့တော့ငါလည်းဒီအိမ်ငှားကားတွေနဲ့စားတောင်းနေရတာမင်းဆက်မငှားနိုင်ရင်တခြားအိမ်ငှားအစ်စ်တွေထတ်တင်တော့မယ်မနေ့ဖန်ဆင်းမှုသာပြင်ထားလိုက我懂突如散散阿妹是有碰你吧你塞路吧啦我上当我嘛后也啦好的妹我爷爷爷爷我留你了嘞我真的我们那片了塞丁了对吧啦不要诶塞丁好啦我懂不你陪成了嘛我一边塞他的路面你听你的啦我懂不也没有了别啊不要来爱他一位第一单一位弄你呢你用表面要弄路的哎你应该要大部署了说他不要啦นี่ไอ้ยังงมาตามเดินเนี่ยบลาจ๋าနေပြီလေไอ้နိုင်ငံသားဆိုတာဩตွားရအောင်มาล่ะโทษพี่อ่ะไม่ได้อ่ะเจ้าไม่สิฟုံးมาเสร็จจังล่ะย่าเลยมั้ยไม่ไม่ปีนน่ะเลยถ่าละฉันน้อปัดตาฉันน้อย่าอ๋อชาไปกูเรียกตั้วไปมั้ยฮะตัวเป็นกว่าชาดุโลวะงาละเดะกูตับเปียวเ
လာပြီနေလာပြီမင်းမလဲနော်နေဖင်ထိုးတဲ့ဒီအိတ်နေရလားဟိုညအေးဝင်လာနေနောက်ကြပါလို့နေစောရနော်ဘယ်လိုလုပ်ဆောင်ရမှာလဲ9နာရီတောင်ကြုံနေပြီသူများတွေလုပ်ငန်းတွင်ဝင်နေတဲ့အချိန်မှာမင်းကအဲ့လိုကောင်းတော့တိတ်မင်းပစ္စည်းတွေမြန်မြန်သိမ်းဗျာမင်းပစ္စည်းတွေမြန်မြန်သိမ်းလို့ငါပြောနေတာအိမ်ငှားတစ်တေလာတော့မယ်အဲ့လိုတော့မလုပ်ပါနဲ့လေကျွန်တော်အနည်းကိုပြောထားတာလေတင်းနေတယ်တော့ကျွန်တော်အချိန်ပေးပါဦးလို့ဟိုကျွန်တော်ဒီရင်ဆက်ဆက်ငါမှာပါဟိုကျွန်တော်ပတ်စံလည်းရှာနေပါတယ်ဗျာမင်းပေးမယ်နဲ့ဘလောက်ကြာနေပြီလဲနေချွေညချွေနဲ့ငါမဆောက်နိုင်ဘူးငါပြီးမခံနိုင်တော့ဘူးမင်းမြန်မြန်ဆင်းတော့ဟိုကျွန်တော်တကယ်တောင်းပန်ပါတယ်နေရဲ့တင်းနေရလေပဲထက်ဆောင်ပေးပါအခုကျွန်တော်ပတ်စံယူတော့တဲ့သူစီကပြန်ရအောင်ကျွန်တော်ချက်ချင်းဆက်ပါဟိုအကိဟိုနှစ်ရက်နေလို့မှကျွန်တော်မပေးနိုင်ဘူးကျွန်တော်ဆင်းပါမယ်နှစ်ရက်လောက်တော့တိတ်ခံပြပါဗျာငါကမရဘူးဆိုမရဘူးပဲနော်ငါမဆောက်နိုင်တော့ဘူးငါတီးတယ်လေသဘောမကောင်းနိုင်တော့ဘူးမိမြန်မြန်ဆင်းတော့ဟာဆင်းပါပါဆင်းပါပါကျွန်တော်လည်းအနည်းလိုစာနာသိမရှိပဲတကူကောင်းဆက်နေအင်ရှင်နဲ့ဒီမှာတစ်သက်လုံးမနေနိုင်ဘူးအောင်မလေးမိုက်ဆိုင်လိုက်တာမိုက်ဆိုင်လိုက်တာငါ့အမများစာနာမှုမရှိဘူးလေပါလေးနဲ့ဟမ်နင့်လိုရိုင်းဆိုင်တဲ့အိမ်ငါမေကိုငါ့အိမ်မှာတစ်ဆက်ကဏ္ဍမထားဘူးမင်းအခုချက်ချင်းဆင်းသွားလိုက်တွားမြင်မြတ်ဆငအတွင်းလို့နေ။ညွေရောက်လာတော့မသိဘူးမလား။ညဖုန်းဆက်တော့လည်းဖုန်းမကင်။ message ပို့လို့လည်းမပြန်ဘူး။ကိုဘာဖြစ်နေလဲ။ Sorry နော်။ကိုဆိတ်ရှုပ်ကြရရှိတယ်။ဘာရင်ဆိတ်ရှုပ်နေရပြန်လာလဲ။ကို့ညွေပြောထားရလေညွေဖုန်းဆက်မကင်တာမျိုးမလုပ်ပါနဲ့ညွေမကြိုက်ပါဘူးလို့။ကိုဘတော်မှလည်းပြောလို့မရဘူးဒီတိုင်းပဲ။ကို့အချက်တွေမပြင်တော့ဘူးလား။ညွေတို့ဒီလောက်လေးတော့မှမပြုတ်ပြင်ပေးနိုင်တော့ဘူး။မင်းလုံပြန်တော့မှမဟုတ်လားနော်။ဟင်။ဟုတ်တယ်လေ။ကိုပဲရေဒီကြီးတွေ့ကျင်နေစလို့ဖွင့်တောင်းပြီးထွက်လာတာ။ဘာရေးကြီးနေရလဲ။ဒီအိတ်တွေကဘာလို့ဖို့လဲ။ကိုဘယ်သွားမလို့လဲ။ကိုအခန်းကနေမောင်းချခံနေရ။ဟင်။အိမ်လာတော့မပေးနိုင်လို့အိမ်ပိုင်ရှင်မောင်းချတယ်။ကိုရဲ့ဒီလိုကိစ္စကြီးဖြစ်နေတာပေါ့။ဘာလို့လဲကြုံမပြောရလဲ။မဲကူညီပေးနိုင်တာရှိရင်မင်းစီကကူညီမလိုချင်ပါဘူးကွာ။ဘွားလည်းချစ်သူတွေချမ်းမှာဒီလိုမျိုးမာနရထားတဲ့လို့။ကွာနွေနဲ့ပတ်သက်ပြီးတိတ်ကိုသတိစမ်း။ကဲနွေ။ခုမင်းနဲ့စကားများကိုအချိန်မရှိဘူးကွာ။ဟိုဒီရေးတွေကိုမင်းနဲ့ထားခဲ့ပဲ။တက်စင်ကိုလိုက်ွားလိုက်အောင်။ညနေရုံးစိတ်ချိန်ရောက်မှဒီရေးတွေကိုပြန်လိုက်ယူမယ်။ရမယ်။တဲ့တဲ့တဲ့စီလာပြတဲ့အနေတဲ့စီလာပြမရှိဘူးသားဒီကောင်သားကိုလည်းပြဿနာရှာသွားသေးလားကောင်ရှာသွားတဲ့ပြဿနာတွေအန်ဒီဘလို့ရှင်းလို့ရှင်းရမယ်မှမသိပါဘူးတားရအန်ဒီသူ့ကိုအဆက်အသွယ်လုပ်လို့လည်းမရဘူးတားလို့ပဲအိမ်ကိုတယောက်ပြီးတယောက်လာနေကြတာပဲအန်ဒီတော့
เตจีนอร่าบาเว้ยกวยจนเราเนี่ยลงมาเจ็ดเดือนพี่นี่รู้ไอ้ที่ไล่ล่าเราบาเว้ยตู้เสียเนี่ยลงมาสักเดือนไม่เอาแล้วเว้ยไม่ยากบาอู้กวยเจ้ายาวเว้ยลงมาสูบีแมนนี่อู้เต็ดตัวพี่กันเลยอ่ะพาตรีมาไม่ใช่ยาวไอ้โง่เลยตาลูกเว้ยเจ้าพี่เจ้าหน้าจ้าเลยตู้เชิดท่าเลยเชิดทุกเดียวอันนี้อ่ะแดงกันพี่ชินี่อ่ะเราบาเว้ยตัวเราไม่อยากจุดนัดเด็ดตา ไม่รู้สิเสียบีมีเงินเดียวลงนี่ละบ้าไหมโอ้โอ้ตู้เดียร์นี่สุดตัวใหญ่นะฉันเอาเมียของสุดตัวพี่วาลุพี่วาลุเนี่ยเอ็มมาเกว่าพี่ว่าอะไรบ้างตู้เล่าแค่เรื่องกิจสารีด้วยเลยอันนี้ทำไปจ่ายได้เท่าไหร่มาเลยเกว่าอันนี้ส่วนสูงมากเงี้ยลูก คุณรู้พี่แกอะไรบ้างถ้าสุกตันเนี่ยเด็กเล่นว่าอะไรบ้างรู้ชื่อเนี่ยอะไรทั้งพี่ชกข่าวว่าไปกูเองกูอยากจะตั้งนั่งตั้งแล้วมั่วใส่กันแล้วเราพี่นี่นะสุรกูไม่รู้เรื่องเลยที่ไหนนั่งลงมาเป็นไรเนี่ยน้องกูแต่คุกรอบยันลงกูรู้แต่เราไม่ถือไหนดีบ้าง ทีนี้เราโจ้ได้แค่แบบมาตัวช้ามาเลยแบบก้าวเลยอ่ะทีนี้เราโก้ได้คู่กันได้คู่มาไปเจ๊ไรดอกมันน่าจะมาเป็นนิวด้วยไปรู้เรื่องเลยเส้นสาวบอกเนาะโก้เรื่องเบี้ยวอะไรจ้าล่ะทีนี้เราได้คู่กันได้คู่มาไปเจ๊ไรดอกกูยิ้มบอกตรงลุยเอากูไอเดียแกเถอะเนื้อแต่ตั้งไม่ไปทำเลยเนาะ ไม่รู้ว่าอู้เอาเลยไปก่อนไปให้พี่บอกกูเองกูรู้ยังไม่อยากต้องอย่างนี้เทราบีอะปะโอ้เนื้อละก้าเลยมาปีบ่าวอู้กูรู้ยังไม่ขาดจะมาเลยเต็มปีบ่เนื้อรู้ชุดตัวเรื่องมามาหน้าอีท้าจะมารู้บ่าวกูเองเนาะฉันว่าตีมาหน้าจีเลยพี่โอ้ยไม่ได้ฉันว่าประตูมาเอาชูเชน เราไปพิมพ์เลยอ้าอยู่ด้านใจเดี๋ยวเลยตีเดี๋ยวปะมีน่าเรียกเลยสาวในท่าจีนอยู่อะไรอะไรเนี่ย